2020ခုနှစ်အတွင်းကမ္ဘာတဝန်းကူးစက်ပြန့်နှံ့နေတဲ့ COVID-19 ကပ်ရောဂါနဲ့လူမဲရီရဲ့အသက်တွေကိုလည်းတန်ဖိုးချဖို့တောင်းဆိုတဲ့လှုပ်ရှားမှုသတင်းတွေနောက်အမေရိကန်ရွေးကောက်ပွဲသတင်းတွေကဒီ2020ခုနှစ်အတွင်းကမ္ဘာသတင်းကောင်းကြီးပိုင်းမှာလွှမ်းမိုးနေရယူခဲ့ပါတယ်။ဒါပေမဲ့လည်းတခြားနှစ်တွေလိုပဲသဘာဝဘေးအန္တရာယ်တွေလူလူအုံကြွမှုတွေနဲ့ပြိပက္ခတွေကိုနိုင်ငံတချို့လည်းရင်ဆိုင်ခဲ့ရပါတယ်။ဒီ2020ခုနှစ်အတွင်းအမေရိကန်ပြည်ထောင်စုနဲ့ကမ္ဘာနိုင်ငံတချို့ကအဖြစ်ပြက်တွေကိုစူးစီးပြီးတော့ဦးသိန်းထိုင်ဦးနဲ့မမြသစင်အောင်တို့ကစူးစီးတင်ပြပေးပါလိမ့်မယ်ရှင်။2020ခုနှစ်ဇန်နဝါရီလစမ်းမှာပဲဩစတြေးလျနိုင်ငံမှာဖယ်ရုံးအောင်မချုံဘူးတဲ့တိုင်းတာနဲ့တော်မီတွေလောင်ချမ်းခဲ့တဲ့သတင်းကတုံလှုပ်စိတ်မကောင်းစရာသတင်းတစ်ပုဒ်ဖြစ်နေနှစ်သက်ကိုကြိုခဲ့ပါတယ်တော်မီကြောင့်တော်ဟင်းဒိဆန်တန်းတထောင်တဲ့မင်းသိချေတန်းရခဲ့တယ်လို့စီဒနီတက္ကသိုလ်ကဂေယဗီရာပညာရှင်တွေခန့်မှန်းခဲ့ကြပါတယ်တော်မီကြောင့်ဟက်တာ 12.6 တန်းမီလောင်ကျွမ်းခဲ့ပြီးလူ30ကျော်သေဆုံးခဲ့တယ်လို့ထောင်ထဲချီအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်တော်မီကထွက်တဲ့မီးခိုးမြူငွေတွေကအစီဘိတ်သမုတ်တရားတွေကနေတောင်အမေရိကတိုင်နိုင်ငံတွေဖြစ်တဲ့ဘရာဇီးချီလီနဲ့အာဂျင်တီးနားနိုင်ငံတွေအထိရောက်ခဲ့ပါတယ်ဇန်နဝါရီလ3ရက်နေ့ကပဲအီရန်တော်လှန်ရေးတည်ဆောင်တပ်ရဲ့တပ်မှုကာဆမ်ဆူလမာနီကိုအီရန်နိုင်ငံဘက်ကနိုင်ငံတကာလူစိတ်အမီးမှာအမေရိကန်စစ်တပ်ကအဝေးထိန်းဒရုန်းယာဉ်နဲ့တိုက်ခိုက်ပြီးလုံကျင်လိုက်ပါတယ်ဒါကြောင့်လေထောင်တောင်းချီတဲ့အီရန်ပြည်သူတွေအမေရိကန်စန့်ကျင်ရေးဆန္ဒပြပွဲတွေအီရန်နိုင်ငံမှာရက်ဆက်ကျင်းပခဲ့ပါတယ်ဘူဂျူကာဆမ်ဆူလမာနီလှုပ်ကြံခံရတာကိုလက်တုံပြန်တဲ့အနေနဲ့အီရန်နိုင်ငံတွင်ကအမေရိကန်စစ်စခန်းတွေကိုအီရန်ကရော့ကက်ဒုံးကျည်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်ရပိုင်းအတွင်းမှာပဲအီရန်ပြည်သူတချို့ရဲ့အမေရိကန်စန့်ကျင်ရေးဆန္ဒပြပွဲတွေဟာအီရန်အစိုးရကိုစန့်ကျင်တဲ့ဆန္ဒပြပွဲအဖြစ်လဲပြောင်းလဲသွားခဲ့ပါတယ်အီရန်နိုင်ငံတဟီရန်မြို့လေဆိပ်ကတဲ့ယူကရိန်းခီးတဲ့တင်လေယာဉ်ကိုဇန်နဝါရီလ6ရက်နေ့ကအီရန်စစ်တပ်ကဒုံးကျည်နဲ့မာယုံပစ်ခတ်ခဲ့တာကြောင့်လေယာဉ်ပေါ်မှာပါသွားခဲ့သူ156ဦးသေဆုံးခဲ့ပြီးသတင်းထင်ချန်ခဲ့မှုအတွက်အီရန်အစိုးရကိုကန့်ကွက်ဆန္ဒပြပွဲတွေပေါ်ပေါက်ခဲ့ပါတယ်။စောစောပိုင်းကဆက်ချုပ်ရမှုကြောင့်လို့အီရန်ဘက်ကပြောခဲ့ပေမဲ့နောက်ပိုင်းမှာမာယုံပစ်ခတ်တာကိုအီရန်စစ်တပ်ကဝန်ခံခဲ့ပါတယ်။ဒီလိုဝန်ခံခဲ့ပြီးတဲ့နောက်အီရန်နိုင်ငံမှာအီရန်ဘာသာရေးခေါင်းဆောင်ကြီးဘာဝင်အစိုးရခေါင်းဆောင်တွေဆင့်ပေးဖို့အထိတောင်းဆိုတဲ့ဆန္ဒပြပွဲတွေပေါ်ပေါက်ခဲ့ပါတယ်။အမေရိကန်အီရန်ဆက်ဆံရေးတင်းတင်းမာမာအခြေအနေသတင်းတွေကလည်း2020ခုနှစ်နိစမ်းမှာနိုင်ငံတကာအထူးအာရုံစိုက်ခဲ့ရတဲ့သတင်းတွေဖြစ်ခဲ့ပါတယ်။2020ခုနှစ်နိစမ်းမှာပဲတက္ကပလုံးကပြည်သူတွေရဲ့လူနေမှုဘဝတွေကိုပြောင်းလဲသွားမယ်။ကြောက်မဲ့ဖွယ်ရာကတ်ယောဂါဇိုးကြီးရဲ့အန္တရာယ်ကိုကျန်းမာရေးပညာရှင်တွေအထိတ်တလန့်သတိပေးခဲ့ကြပါတယ်။တရုတ်နိုင်ငံဝူဟန်မြို့မှာကိုရိုနာဗိုင်းရပ်စ်ပိုးပြန့်နှံ့နေတဲ့ဆိုရာကိုဇန်နဝါရီလ9ရက်နေ့မှာ WHO ကမ္ဘာကျန်းမာရေးအဖွဲ့ကြီးကကြေညာခဲ့ပါတယ်။လူချင်းချင်းကူးစက်နိုင်တယ်ဆိုရာကိုတရုတ်ကျန်းမာရေးအရာရှိတွေဝန်ခံခဲ့ပြီးတဲ့နောက်လူဦးရေ70သန်းရှိတဲ့ဝူဟန်မြို့ကန်တွေကိုအပြစ်မထွက်ဖို့တရုတ်အစိုးရကတင်းတင်းကြပ်ကြပ်ပိတ်ပင်လိုက်ပါတယ်။တရုတ်နိုင်ငံမှာရောဂါကူးစက်မှုတွေရှိနေတယ်ဆိုတဲ့သတင်းတွေကြောင့်ဇန်နဝါရီလအတွင်းမှာပဲအမေရိကန်ပြည်ထောင်စု၄စိတ်တချို့မှာနိုင်ငံတကာရောက်လာတဲ့ခီးတဲ့တွေကိုကိုရိုနာဗိုင်းရပ်စ်ပိုးရှိမရှိစမ်းသပ်စစ်ဆေးတာဒီစလုပ်ခဲ့ပါတယ်။ဇန်နဝါရီလ21ရက်နေ့မှာပဲအမေရိကန်ပြည်ထောင်စုဝါရှင်တန်ပြည်နယ်မှာတရုတ်နိုင်ငံဝူဟန်မြို့ကအမေရိကန်ပြည်ထောင်စုကိုပြန်လာတဲ့ခီးတဲ့တယောက်မှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်နေပြီဆိုတာကိုကြေညာခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမှာလူတွေသိမ်းတဲ့ချီသေဆုံးပြီးတန်းတဲ့ချီရောဂါကူးစက်ဖို့အစပိုင်းသတင်းလို့ပြောရမှာပါ။Is there any member in the American ပြည်ထောင်စုမှာဇန်နဝါရီလကုန်မှာသမ္မတဒေါ်နယ်ထရန့်ကိုရာထူးကဖယ်ရှားတဲ့အထီးအရေးယူနိုင်ရေးလွှတ်တော်အတွင်းမှာအခြေတင်ဆွေးနွေးပွဲတွေကျင်းပနေခဲ့ပြီးတရလိုအဖြစ်ဆောင်ရွက်တဲ့အောက်လွှတ်တော်အမတ်တွေနဲ့သမ္မတရဲ့ကျိုးဆောင်ရှင်တွေအပြန်အလှန်ညှင်းခုန်နေခဲ့ပါတယ်အနာလွေတုံစားလုံးမှုကွန်ဂရက်စ်လွှတ်တော်ရဲ့လုပ်ငန်းတွေကိုနှောက်ယှက်မှုနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်အပေါ်အရေးယူနိုင်ဖို့အောက်လွှတ်တော်ဒီမိုကရက်အမတ်တွေကကြိုးပမ်းခဲ့တာပါသမရာထရမ့်ဟာသမရာရွေးကောက်ပွဲသူ့ရဲ့အဓိကပြိုင်ဘက်တူဖြစ်လာနိုင်တဲ့ဒုသမရာဟောင်းဂျိုးဘိုင်ဒန်ကိုစုံစမ်းစစ်ဆေးပေးဖို့ယူကရိန်းသမရာဗလာဒီမီယာဇီလန်စကီကိုဖိအားပေးတဲ့အနေနဲ့ယူကရိန်းကိုပေးရမယ့်စီးရီးအကူအညီဒေါ်လာတန်400နီးပါးကိုချက်ချင်းမပေးဘဲစိုင်းထားခဲ့တယ်လို့ဒီမိုကရက်ဘက်ကစွပ်စွဲခဲ့ပါတယ်တို့တော့ကြားနာစစ်ဆေးပွဲတွေမှာသမရထရမ့်ရဲ့အစိုးရအဖွဲ့တွေကအဓိကပုံကိုယ်တွေကိုတက်တည်အဖြစ်စင့်ခေါ်မေးမြန်းဖို့ဒီမိုကရက်ဘက်ကတောင်းဆိုပေမဲ့အထက်လွှတ်တော်လူများစုဖြစ်တဲ့ Republican Party ဝင်တွေကလက်မခံခဲ့ပါဘူး။ February လ9ရက်နေ့မှာတော့သမရမှာအပြစ်မရှိကြောင်းအထက်လွှတ်တော်ကမဲခွဲဆုံးဖြတ်လိုက်ပါတယ်။
သမထကိုရည်ရွယ်ဆဆူချက်တွေကိုပယ်ချပြီးပြစ်မရှိကြောင်းထက်လွတ်တော်ကမဲခွဲမဆုံးပြတ်ခင်တည်းရဲ့လို့ဖေဖော်ဝါရီလ၄ရက်နေ့မှာပဲသမထထရန့်တိုင်းပြည်ကိုနိုင်ငံတော်ခြေပြမင်ကွန်းပြောကြားခဲ့ပါတယ်။အမေရိကန်ပြည်တော်စုဟာရုပ်လျှော့ကြားဆင်းနေပြီဆိုတဲ့အတွေ့ခံစားချက်တွေကိုသူ့အစိုးရတက်တန်းပထမပိုင်းနှစ်တွေအတွင်းကြောက်သွောင်းလုံနိုင်ခဲ့တယ်လို့သမထတက်တန်းတွေတတိယချင်းကွန်ဂရက်လွှတ်တော်မှာပြောကြားတဲ့နိုင်ငံတော်ခြေပြမင်ကွန်းမှာသမထထရန့်ပြောသွားခဲ့ပါတယ်။တနအီခွဲနီးပါးကြာမင်ကွန်းထဲမှာသူ့ရဲ့သမထတက်တန်းအတွင်းအမေရိကန်စီးပွားရေးတိုးတက်ကောင်းမွန်လုံနိုင်ခဲ့တယ်လို့သမထထရန့်ကအခိုင်အမာပြောကြားခဲ့ပါတယ်။We come January လနောက်ဆုံးပတ်အတွင်းမှာပဲ American Basketball အကျော်အမော် Kobe Bryant ရဟတ်ရင်ပြကြတည်ဆုံးသွားခဲ့တဲ့အတွေ့ကမ္ဘာတဝန်းကသူ့ရဲ့ပရိသတ်တွေစိတ်ထိခိုက်ဝမ်းနည်းစကားဆိုခဲ့ကြပါတယ် Los Angeles မြို့ပြင်နာက Calabar ဆာမြို့မှာရဟတ်ရင်ပြကြမှုအတွင်းအသက်42နှစ်အရွယ် Kobe Bryant နဲ့သူ့ရဲ့73နှစ်အရွယ်သမီး Gianna တို့အပါအဝင်ရဟတ်ရင်ပေါ်မှာပါသွားသူ6ယောက်စလုံးတည်ဆုံးခဲ့တာပါရဟယင်ဟာတိမ်တုကိုရှောင်ပြီးပြန်တန်းရင်တောင်ဆောင်နဲ့တိုက်မိလို့ပြက်ကြခဲ့တာလို့စုံစမ်းစစ်ဆေးသူတွေကပြောပါတယ်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုတွေတိတိကျကျတိုးလာတဲ့အတွက်ဒီယောဂကဆိုးကနေရာနဲ့ကူးစက်ပြန့်နှံ့တဲ့ယောဂဖြစ်နေပြီဆိုတာကို WHO ကကျန်းမာရေးအဖွဲ့ကြီးကမတ်လ၁၇ရက်နေ့မှာကြေညာပါတယ်ဒီလိုကြေညာတဲ့မတ်လဒုတိယပတ်အတွင်းကိုရိုနာဗိုင်းရပ်စ်ဟာနိုင်ငံပေါင်း114နိုင်ငံမှာလူပေါင်း 13,800 ကျော်ကူးစက်ခံထားရပြီးသေဆုံးသူပေါင်းကလည်း 4,300 ထိရှိနေပါတယ်။ယောဂကူးစက်မှုတွေထွက်လာတဲ့အတွက်ကမ္ဘာနိုင်ငံတော်တော်များများခီးသွားလာခွင့်နဲ့ပြည်ဝင်ခွင့်ကန့်သတ်မိတယ်ထုတ်ပြန်ခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ရဲ့စီးပွားရေးအပေါ်သက်ရောက်မှုတွေကြောင့်မလဇန်းမှာပဲကမ္ဘာအဆုရှယ်ယာဈေးနှုန်းတွေနဲ့ရေနံဈေးနှုန်းတွေထိုးကျသွားပါတယ်။American အဓိကအဆုရှယ်ယာတစ်ခုဖြစ်တဲ့ New York Dow Jones အဆုရှယ်ယာအညွှန်းကိန်းဟာမလာဒုတိယပတ်အတွင်း600ကိုင်နူနီပါနဲ့ညီမျှတဲ့1500နီးပါးကျသွားခဲ့ပါတယ်17နှစ်လောက်ဇက်တိုက်အမျက်ဆုံးပေါ်လာခဲ့တဲ့အဆုရှယ်ယာဈေးတွေပထမဆုံးအကြိမ်အများဆုံးပြန်ထိုးကျသွားခဲ့တာပါဒီလို COVID-19 ရောဂါပြန့်နှံ့မှုတွေကြောင့်ထိခိုက်နစ်နာလာနေကြတဲ့ American ပြည်သူတွေရဲ့စီးပွားရေးလုပ်ငန်းတွေကိုအထောက်အကူပြုနိုင်ဖို့ဒေါ်လာ1 trillion သုံးဆွဲမဲ့အစီအစဉ်တစ်ရပ်ကိုသမ္မတ Trump ကမလာကုန်မှာလက်မှတ်ရေးထိုးအတည်ပြုခဲ့ပါတယ်မလာလေလောက်ကလေးကဆက်ယုံတွေဈေးဆိုင်တွေစားသောက်ဆိုင်တွေနဲ့ယုံတွေပါဝင်လုပ်ငန်းခွင်တွေကိုပိတ်ခဲ့တဲ့နောက်ပြည်ပြည်လအတွင်းအမေရိကန်ပြည်ထောင်စုမှာအလုပ်လက်မဲ့နှုန်း 14.9 ဂိုင်နှုန်းအထိထိုးတက်လာခဲ့ပါတယ်။1930ခုနှစ်တွေအတွင်းကမ္ဘာစီးပွားပြက်ကကြုံခဲ့ရပြီးနောက်ပိုင်းဒီလောက်ဆိုးတဲ့အခြေအနေကိုမကြုံခဲ့ရဘူးလို့စီးပွားရေးပညာရှင်တွေပြောဆိုခဲ့ကြပါတယ်။နိုင်ငံတော်မှာအလုပ်လက်မဲ့ကြိုးခံစားခွင့်လျှောက်ထားသူ23သန်းကျော်ရှိမယ်လို့လူ့သမားရေးဝန်ကြီးဌာနရဲ့စီးနေမှာဖော်ပြပါတယ်။နောက်ပိုင်းလာဒီမှာတော့လုပ်ငန်းခွင်တချို့ပြန်လည်ဖွင့်လှစ်တာကြောင့်လုပ်လက်မဲ့ဥယျာဉ်ရောကျသွားခဲ့ပါတယ်။ကယောဂဇူးကြီးရဲ့ချင်းချောက်မှုတွေနဲ့စီးပွားရေးလုပ်ငန်းတွေရပ်ဆိုင်းထားရတဲ့အခက်အခဲတွေကြုံနေရချိန်မှာပဲမေလ25ရက်နေ့က American ပြည်ထောင်စုမီနီဆိုတာပြည်နယ်မီနီယာပိုလစ်မြို့မှာလူမဲအမျိုးသား George Floyd ကိုရဲတပ်ဖွဲ့ကဖမ်းဆီးထားတဲ့အချိန်မှာတိုက်ဆုံးခဲ့တဲ့ဖြစ်ရပ်ကြောင့်နိုင်ငံအနှံ့ဆန္ဒပြပွဲတွေသတင်းပတ်တွေနဲ့ချီပေါ်ပေါခဲ့ပါတယ်လူမဲရီရဲ့အသက်ကိုလည်းတံပိုးထားပါဆိုပြီးတောင်းဆိုတဲ့ Black Lives Matter လှုပ်ရှားမှုအဖြစ်ရဲတွေရဲ့ရည်စံမှုနဲ့လူမျိုးရေးခွဲခြားမှုကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေတိုင်းပြည်တော်ပေါ်ပေါက်ခဲ့တာပါ American ပြည်ထောင်စုတဝန်းမြို့ကြီးတွေမှာဆန္ဒပြပွဲတွေဇက်တိုက်ပေါ်ပေါက်ခဲ့တယ်လို့ရဲတပ်ဖွဲ့တွေကိုပြုပြင်ပြောင်းလဲဖို့ငွေကြေးဖြတ်တောက်ဖို့ဆိုတဲ့တောင်းဆိုချက်တွေလည်းကြီးထွားလာခဲ့ပါတယ်George Floyd တည်ဆုံးပြီးသတင်းပတ်အနေနဲ့အကြာ Georgia ပြည်နယ် Atlanta မြို့မှာနောက်ထပ်လူမဲအမျိုးသားတဦးဖြစ်တဲ့ Richard Brooks ကိုရဲကတနက်နေ့ပြစ်လို့တည်ဆုံးခဲ့တာကြောင့်ရဲတပ်ဖွဲ့ရဲ့ကြမ်းကြမ်းတမ်းတမ်းကင်တွယ်မှုတွေအဆုံးသတ်ရင်တောင်းဆိုတဲ့ဆန္ဒပြပွဲတွေပို့ပြီးတော့အရှိန်မြင့်လာခဲ့ပါတယ်။ Oregon ပြည်နယ် Portland မြို့မှာအကြမ်းဖက်ဆန္ဒပြပွဲတွေနဲ့မငြိမ်သက်မှုတွေနှစ်လလောက်ဆက်တိုက်ပေါ်ပေါက်ခဲ့ပါတယ်။ရဲရဲရဲဆဲမှုနဲ့လူမျိုးရေးခွဲခြားမှုကိုစတင်တဲ့ဆန္ဒပြပွဲတွေတမ်းပြည်တော်ဝန်ပေါ်ပေါက်နေချိန်မှာပဲရဲတပ်ဖွဲ့ပြုပြင်ပြောင်းလဲညွန်ကြားချက်တွေကိုသမ္မတထရန့်ဂျွန်လာတတိယဘက်မှလက်မှတ်ရေးထိုးထုတ်ပြန်လိုက်ပါတယ်ရဲတပ်ဖွဲ့ဝင်တယောက်ရဲ့အသက်အန္တရာယ်ကိုချေချောက်ခံရတဲ့အခြေအနေမျိုးကလွဲလို့လယ်ဘင်းကိုတိုက်ချုပ်ပြီးဖမ်းဆီးတာမျိုးတွေတားပြစ်သွားမှာဖြစ်တဲ့အကြောင်းလက်မှတ်ရေးထိုးတဲ့အခမ်းအနားမှာသမ္မတထရန့်ကပြောပါတယ်ရဲတပ်ဖွဲ့ကိုပုံပြီးတာဝန်ခံမှုရှိလာစေဖို့ရည်ရွယ်တယ်ဆိုပေမဲ့လည်းသမ္မတထရန့်ရဲ့အမိန့်ဟာလုံလောက်မှုမရှိဘူးဆိုပြီးအတိုက်အခံဒီမိုကရက်တွေနဲ့အကြက်ခက်တချို့ကဝေဖန်ခဲ့ကြပါတယ်။
ကျွန်လာအတွင်းမှာပဲအမေရိကန်ပြည်ထောင်စုတဝိုင်းပေါ်ပေါက်ခဲ့တဲ့ဆန္ဒပြပွဲတွေကတခြားနိုင်ငံတွေကိုကူးဆက်သွားပြီးလူမျိုးရေးခွဲခြားမှုနဲ့ရဲတွေရဲ့ဖိနှိပ်ရဲဆက်မှုကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေနိုင်ငံတကာလှုပ်ရှားမှုအဖြစ်အချိန်အဟုန်နဲ့ပေါ်ပေါက်ခဲ့ပါတယ်။ဩဂုတ်လပထမပတ်အတွင်းလေဗနွန်နိုင်ငံဘေရုတ်မြို့တော်မှာဖြစ်ပွားခဲ့တဲ့ပြင်းထန်တဲ့ပောက်ကွဲမှုကြီးကြောင့်အနည်းဆုံးလူ190သေဆုံးခဲ့တယ်လို့လူ 6,000 လောက်ဒဏ်ရာရခဲ့တဲ့အပြင်လူပေါင်း 3,000 နီးပါးအိုးအိမ်နဲ့ဖြစ်ခဲ့ရပါတယ်။ဘီရုကစိတ်ကန်းကုန်နှောင်ရုံမှာဖြစ်ပွားခဲ့တဲ့မတော်တဆပေါက်ကွဲမှုကနေပြည်သူတွေရဲ့အထွေထွေမကျေနပ်မှုတွေကိုမိထိုးပေးသလိုဖြစ်ခဲ့ပြီးလက်ဗနွန်အစိုးရဆန့်ကျင်ရေးဆန္ဒပြပွဲတွေရက်ဆက်ပေါ်ပေါက်ခဲ့ပါတယ်။ဆန္ဒပြသူတွေနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေအကြားထိတိုက်ရင်ဆိုင်မှုတွေနဲ့အင်အားသုံးဖြိုခွင်းတာတွေလည်းပေါ်ပေါက်ခဲ့ပါတယ်။ပေါက်ကွဲမှုဖြစ်ပွားပြီးလက်ဗနွန်အစိုးရကတည်င်းတပတ်ကြာအရေးပေါ်အခြေအနေမှာပထမပိုင်းကြီးညာခဲ့ပါတယ်။နောက်ပိုင်းမှာအစိုးရအဖွဲ့တစ်ခုလုံးနှုတ်ထွက်ကြောင်းကြီးညာပါတယ်။မေလပထမပတ်အတွင်းမှာပဲကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုဓာတ်ဆီနှံရေးအတွက်ဒေါ်လာ9ဘီလီယံလောက်လိုအပ်နေတယ်ဆိုပြီးကုလသမဂ္ဂကပန်ကြားလိုက်ပါတယ်။ကမ္ဘာအစိုးရနိုင်ငံတွေမှာကိုဗစ် -19 ရောဂါကူးစက်မှုအထူးအထိတ်ကိုမရောက်သေးပေမဲ့လည်းလုံးလမဲ့ဖြစ်ကုန်တာတွေအစအတော့ရှားပါတာတွေအပြင်ကလေးငယ်တွေအတွက်ကာဝယ်ဆေးမထိုးတိုင်တဲ့ပြဿနာတွေကိုစတင်ရင်ဆိုင်နေရပြီလို့ပြောပါတယ်။အစင်ရသောသူတွေအထူးသဖြင့်အမျိုးသမီးမိန်းကလေးငယ်တွေနဲ့အကာအကွယ်မဲ့နေသူတွေကိုကတ်ယောဂါနဲ့ကမ္ဘာစီးပွားရေးကျဆင်းတဲ့တန်ကအကာအကွယ်မပေးနိုင်မှုဆိုရင်နောက်နှစ်ပေါင်းများစွာအထိဆိုးကျိုးသက်ရောက်မှုတွေဖြစ်လာနိုင်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆန်ရယုံကြည်ခဲ့မတ်လော့ခေါ့ကဒီပေးပါတယ်ဘယ်လာရုစ်နိုင်ငံမှာအလက်ဇန်ဒါလူရှန်ကိုနှုတ်ထွက်ပြီးတောင်းဆိုဆန္ဒပြပွဲတွေအော်တိုလာ9ရက်ရွေးကောက်ပွဲပြီးခဲ့တဲ့က2020ခုနှစ်နှစ်ကုန်အထိဇက်တိုက်ပေါ်ပေါက်ခဲ့ပါတယ်။ဆန္ဒပြရတဲ့သူအများပြလူငယ်တပ်ဖွဲ့တွေဖမ်းဆီးတာကိုခံခဲ့ရပါတယ်။သမရလူရှန်ကို6ချိန်မြောက်ပြန်အရွေးခံခဲ့ရပေမဲ့သူအနိုင်ရခဲ့တဲ့ရွေးကောက်ပွဲမှာမင်းမတမာမှုတွေရှိတယ်လို့အတိုက်ခံတွေကပြောဆိုခဲ့ကြပြီးအဲ့ဒီအချိန်ကဆလို့မြို့တော်မင်းစ်နဲ့တခြားမြို့ကြီးတွေမှာလူလူဆန္ဒပြပွဲတွေဇက်တိုက်ပေါ်ပေါက်ခဲ့တာပါ။အနောက်နိုင်ငံတွေကလည်းမြို့ကောက်ပွဲရလဒ်ကိုလက်မခံကြောင်းပြောဆိုထားပြီးသမရလူရှန်ကိုနဲ့ထိတ်တန့်ဘယ်လာရုစ်အစိုးရအရာရှိတွေအပေါ်မှာပိတ်ဆို့တံခတ်အရေးယူမှုတွေချမှတ်ခဲ့ပါတယ်။ဩဂုတ်လအတွင်းမှာပဲရုရှားနိုင်ငံကထင်ရှားတဲ့တိုက်ခန်းကောင်းဆောင်အလက်စီနယ်ဗာနီအစိတ်ကခံရတဲ့သတင်းကနိုင်ငံတကာသတင်းကောင်းကြီးပိုင်းတွေမှာအများအာရုံစိုက်တဲ့သတင်းတစ်ပုဒ်ဖြစ်ခဲ့ပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်ကိုအပြင်းထန်ဝေဖန်လေးရှိသူအတိုက်ခံခေါင်းဆောင်နယ်ဗာနီယာစိုက်ဘေးရီးယားဒေသမှာရွေးကောက်ပွဲမဲဆွယ်စည်းရုံးပြီးမြို့တော်မော်စကိုလေယာဉ်နဲ့အပြန်ရုပ်တရက်အပြင်းထန်နာမကျန်းဖြစ်ခဲ့တာပါ။သူ့ကိုစိတ်ကူတာဖို့ဂျာမနီနိုင်ငံကိုတီးတန့်စည်းရုံးလေယာဉ်နဲ့ခေါ်ဆောင်ခဲ့ရပါလေ။ဆိုဗီယက်ခေတ်ဓာတုအစိတ်တစ်မျိုးဖြစ်တဲ့နိုဘီချော့အစိတ်နယ်ဗာနီယာခန္ဓာကိုယ်ထဲမှာတွေ့ရတယ်လို့ဂျာမန်စိတ်ဗေဒစမ်းသပ်တဲ့ပညာရှင်တွေကပြောပါလေ။တိချခွဲစစ်ဆေးခဲ့တဲ့ဆွီဒင်နဲ့ပြင်သစ်နိုင်ငံကတပ်ခွဲခန်းတွေကလည်းဂျာမန်ပညာရှင်တွေရဲ့တွေးဆချက်နဲ့ကန့်ညီတယ်လို့ပြောဆိုပါတယ်။ရုရှားစုရကတော့ဒီစိတ်သိမှုမှာသူတို့နဲ့ပတ်သက်မှုမရှိဘူးဆိုပြီးငြင်းဆိုခဲ့ပါတယ်။စက်တင်ဘာလတတိယပတ်ထဲမှာတော့နယ်ဘန်ရဲ့ဂျာမန်ရဲ့အခြေအနေတိုးတက်မှုရှိလာပြီးပြောဆိုရာလှုပ်ရှားတာတွေပြန်လည်လှုပ်လာနိုင်ခဲ့ပါတယ်။စက်တင်ဘာလ15ရက်နေ့မှာပဲကုလသမဂ္ဂအထွေထွေညီလာခံစတင်ကျင်းပပါတယ်။American ပြည်တော်စုတရုတ်နဲ့ရုရှားအကြားကွဲလွဲချက်တွေကနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးနဲ့ကိုရိုနာဗိုင်းရပ်စ်လက်တွဲတိုက်ဖျက်ရေးတွေအပေါ်မှာအရေးထိုးချင်းချောင်းနေပါတယ်။ကာယောဂါစူးကြီးကြောင့်ဒီနှစ်ကုလသမဂ္ဂအထွေထွေညီလာခံကိုအွန်လိုင်းကနေအဓိကကျင်းပတာဖြစ်ပြီး COVID-19 ရောဂါတိုက်ဖျက်ရေးနိုင်ငံစုံလက်တွဲဆောင်ရွက်ဖို့ကိုအဖွဲ့ဝင်နိုင်ငံတွေအဓိကအာရုံစိုက်ဆွေးနွေးကြပါတယ်။သမ္မတဒေါ်နယ်ထရမ့်ကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေနဲ့ပတ်သက်လို့တရုတ်နိုင်ငံသူ့လုပ်ရက်အပေါ်တာဝန်ယူလာအောင်လုပ်ဖို့ကုလသမဂ္ဂကိုညီလာခံမိန့်ခွန်းမှာတိုက်တွန်းခဲ့ပါတယ်။အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်မှာအော်ဂိုလာတတိယဘတ်အတွင်းတော်မီတွေချက်ချက်ပြန့်ပြန့်လောင်ကျွမ်းခဲ့တာကြောင့်တော်မီငိမ့်တော်ကူညီပေးဖို့ပြည်နယ်ဥက္ကဋ္ဌရေးမှူးကေဗင်နျူဆန်ကနိုင်ငံတကာကိုကူညီတောင်းခံလိုက်ပါတယ်။ဒီလောင်တဲ့နေရာ960ကိုငိမ့်သက်ဖို့ကယ်လီဖိုးနီးယားနဲ့တခြားပြည်နယ်10ခုကမိသားသမား12,000ကျော်စူးစမ်းနေခဲ့ကြတာဖြစ်ပြီးကနေဒါနဲ့ဩစတြေးလျနိုင်ငံတွေကပါကူညီပေးဖို့ပြည်내ဥချုပ်ရေးမှူးလူဆမ်ကပန်ကြားခဲ့ပါလေ။ကယ်လီဖိုးနီးယားပြည်내မြောက်ပိုင်းမှာယာနဲ့ချီတဲ့နေအိမ်တွေတခြားအဆောက်အဦတွေပျက်စီးခဲ့ရသလိုဒေသခံတွေတောင်းနဲ့ချီပြီးတော့လည်းဖိုးအိမ်ဆွန့်ခွာထွက်ပြေးခဲ့ရပါလေ။တော်ပြီးကြောင့်အနည်းဆုံးလူ9ဦးသေဆုံးခဲ့ရပြီးမိသားသမားတွေအပါအဝင်လူ40ကျော်ထိခိုက်ဒဏ်ရာရခဲ့ပါလေ။
တော်မီယန်ရဲ့အကြောင်းလူပေါင်းတသိန်းတဲ့မင်းပြောလို့ရအောင်ပြောရှိခဲ့ရပါတယ်ဒီမိုကရက်တစ်ပါတီသမရလောင်ဂျိုးဘိုင်ဒန်ကသူသမရတာဝန်ယူတဲ့အခါမှာသူသမရတာဝန်ကိုချမ်းဆောင်ဖို့ကယ်လီဖိုးနီးယားပြည်နယ်အထက်လွှတ်တော်မှကာမလာဟဲရစ်ကိုဩဂုတ်လဒုတိယပတ်အတွင်းမှာကြီးညာလိုက်ပါတယ်ကာမလာဟဲရစ်ကို1964ခုနှစ်ကယ်လီဖိုးနီးယားပြည်နယ်အနောက်ဘက်အော့ကလန်မြို့မှာဝေးဖွားခဲ့တာပါမိခင်ဖြစ်သူဟာအမေရိကန်ပြည်ထောင်စုမှာဘွဲ့လွန်ပညာရဲ့တင်ကြားဖို့ရောက်လာတဲ့အိန္ဒိယနယ်ပယ်ဖြစ်ပါတယ်။ဖခင်ကတော့ဂျမေကာနိုင်ငံကရွှေ့ပြောင်းလာသူဖြစ်ပါတယ်။ဟဲရစ်ဟာအမေရိကန်နိုင်ငံရဲ့အဓိကပါတီကြီးတစ်ခုဖြစ်တဲ့ဒီမိုကရက်တစ်ပါတီမှာအရေးပါတဲ့ဒုသမရလောင်းတွဲပထမဆုံးအရွေးခံရတဲ့လူမင်းအမျိုးသမီးတစ်ဦးဖြစ်လာပါတယ်။စတေမာလာအတွင်းမှာပဲကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ကမ္ဘာတဝန်းသေဆုံးသူတိုင်းကျော်သွားပြီလို့အမေရိကန်ပြည်ထောင်စု Johns Hopkins ပတ်သက်သူသတင်းဌာနရဲ့စစ်တမ်းတွေမှာပေါ်ပြပါရတယ်။ကမ္ဘာနိုင်ငံအသီးသီးမှာယောဂကူးစက်သူ33သန်းရှိနေပြီလို့စည်ရင်ထုတ်ပြန်ထားပါရတယ်။စက်တင်ဘာလအတွင်းအမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်သူ9သန်း3သိန်းကျော်ရှိပြီးသေဆုံးသူ2သိန်း1000ကျော်ရှိသွားပြီလို့စည်ရင်ကပေါ်ပြပါရတယ်။အော်တိုဘန်၂၈ရက်နေ့ကအမေရိကန်အထက်လွှတ်တော်ကအတည်ပြုလိုက်တဲ့တရားရုံးချုပ်တရားသူကြီးအေမီ ကော်နီ ဘဲရက်ဟာတရားသူကြီးချုပ်ဂျွန်ရောဘတ်ရှေ့မှောက်မှာတရားဝင်ကျန်းသစ္စာကျင်းဆိုပါတယ်။တရားရုံးချုပ်တရားသူကြီးခံထားမဲ့အချိန်ဟာရွေးကောက်ပွဲကျင်းပဖို့နီးကပ်နေပြီးတပတ်ပဲကျန်တော့တဲ့အချိန်မို့နောက်တက်လာမဲ့သမရကပဲရွေးချယ်ရေးဒီမိုကရက်နဲ့ရီပါဘလစ်ကန်ပါတီဝင်အမတ်တွေကြားအငင်းပွားခဲ့ကြပါတယ်။American ပြည်ထောင်စုသမိုင်းမှာအနည်းဆုံးနှစ်ပေါင်း150အတွင်းလူနည်းစုပါတီဘက်ကထောက်ခံမဲ့တမင်းမှမပါဘဲနဲ့တရားရုံးချုပ်တရားသူကြီးကိုခန့်ထားလိုက်တာပါ။ကွယ်လွန်သူတရားရုံးချုပ်တရားသူကြီး Ruth Bader Ginsburg နေရာမှာ Amy Coney Barrett ကိုအစာထိုးခန့်ထားလိုက်တာပါ။အော်တိုဘာလနေ့ဒီမှာပဲ American သမ္မတ Donald Trump နဲ့သမ္မတကတော် Melania Trump တို့ COVID-19 ရောဂါကူးစက်နေတဲ့အကြောင်းသမ္မတ Trump က Twitter လူမှုကွန်ရက်ကနေကြေခဲ့ပါတယ်။သမ္မတထရန့်ကိုမေလန်ပြည်နယ်ဘက်သက်စတာမှာရှိတဲ့ Potter Ridge စစ်ဆေးရုံအထူးကုသခန်းကိုပြောင်းရွှေ့ကုသပေးခဲ့ရပါတယ်။တပတ်ကြာမှာတော့သမ္မတထရန့်ကသူ့ရဲ့ဂျမ်းမာကြီးဟာအင်မတန်မှကောင်းမွန်နေပြီးဆေးတောင်တောက်ဆရာမလိုတော့ဘူးလို့ပြောဆိုခဲ့ပါတယ်။ဆေးရုံမှာ၃ရက်ကုသမှုခံခဲ့တာရောအိမ်ယူတော်မှာဆက်လက်ကုသမှုတွေအတွက်ကြောင့်သူ့ဒီယောဂါကိုခံနိုင်ကောင်းကောင်းရှိသွားပြီလို့သမ္မတဒေါ်နယ်ထရန့်ကပြောဆိုခဲ့ပါတယ်။နိုဝင်ဘာလအတွင်းအိန္ဒိယနိုင်ငံမှာအကြီးဆုံးလေသမားဆန္ဒပြပွဲကြီးပေါ်ပေါက်ခဲ့ပြီးထောင်ပေါင်းချီတဲ့လေသမားတွေလေယာဉ်စိုက်ပျိုးရေးဆိုင်ရာဥပဒေအသစ်ကိုစန့်ကျင်ကန့်ကွက်ခဲ့ကြပါတယ်။တောင်သူလေသမားတွေကအိန္ဒိယနိုင်ငံမြို့တော်အနီးစင်ဂျီဖုံဒေသတွေမှာရက်တွေနဲ့ချီစခန်းချဆန္ဒပြနေကြပြီးအဝေးပြေးလက်မကြီးတွေကိုပါပိတ်ဆို့ဆန္ဒပြနေတာဖြစ်ပါတယ်။လေသမားတွေရဲ့ထွက်ကုန်သီးနှံတွေကိုအစိုးရကအာမခံထားတဲ့တတ်မှတ်ဈေးတိုင်းဝယ်ယူတာတွေဆက်မလုပ်တော့ပဲကော်ပိုရေးရှင်းကြီးတွေကပဲကောက်ပေးသီးနှံတွေကိုဈေးနှိမ်လုပ်ကြီးအုပ်ဝယ်ယူတာတွေဖြစ်လာနိုင်နေဆိုပြီးလေသမားတွေကစိုးရိမ်ခဲ့ကြပါတယ်။ဝန်ကြီးချုပ်မူရီကတော့ဒါဟာမမှန်ကန်ကြောင်းနဲ့လေသမားတွေကြားတဲ့အခုလိုထင်အောင်ထင်မှားဖြစ်အောင်အတိုက်ခံတွေကလုပ်နေတာလို့တုံ့ပြန်ဆွတ်ဆွဲခဲ့ပါတယ်။ထိုင်းနိုင်ငံမှာဇူလိုင်လကလေးကဘောပေါက်ခဲ့ပြီးဝန်ကြီးချုပ်ပရာယုတ်ချွန်အောချာနှုတ်ထွက်ပြီးဖို့နဲ့ဖွဲ့စည်းပုံအသေးရေးဖို့ဆန္ဒပြထောင်ဆိုထားပြီးနိုဝင်ဘာလအတွင်းမှာအပြင်းထန်ဆုံးအခြေအနေရောက်ခဲ့ပါတယ်။ကျောင်းသားတွေဥဆောင်စတင်တဲ့ဆန္ဒပြပွဲတွေကနောက်ပိုင်းမှာထိုင်းပြည်ရဲ့အာဏာကိုကန့်သတ်ဖို့အထိထပ်တိုးတောင်းဆိုလာခဲ့ကြပါတယ်။ဆက်ကြောတဲ့အရွယ်ကျောင်းသားတို့ပါဝင်ဆန္ဒပြသူ35ယောက်ကိုနှစ်ရှည်ထောင်ဒဏ်တွေချမှတ်နိုင်တဲ့တော်ဝင်မိသားစုကိုအသေးဖြတ်မှုနဲ့ထိုင်းအာဏာပိုင်တွေကနိုဝင်ဘာလအတွင်းမှာဆွဲချက်တင်ခဲ့ပါတယ်။ဒီဇင်ဘာလ14ရက်နေ့မှာပဲ American သမ္မတရွေးကောက်ပွဲမှာ Democratic Party သမ္မတလောင်း Joe Biden အနိုင်ရတဲ့အကြောင်း Electoral College လို့ခေါ်တဲ့ပြည်နယ်ကိုစားပြုကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့သမ္မတရွေးချယ်ရေးအဖွဲ့ကတရားဝင်အတည်ပြုပေးလိုက်ပါတယ်။နိုဝင်ဘာ3ရက်နေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲအကြိမ်နဲ့ရှင်ပြန်ရတဲ့ပြည်နယ်တွေမှာမဲမတမာမှုတွေရှိတာကြောင့်သူရှုံးရတယ်ဆိုပြီးသမ္မတ Trump ကအထောက်အထားခိုင်ခိုင်မာမာမပြဘဲပြောဆိုနေပါတယ်။အဲ့ဒီပြည်နယ်တွေမှာတရားစွဲဆိုမှုပေါင်း90ကျော်လုပ်ခဲ့ပြီးမဲ့တမရနဲ့သူ့ကိုထောက်ခံသူတွေကရှုံးနေကြပါတယ်။တမရဒေါ်နယ်ထရမ့်ဟာအမေရိကန်သမိုင်းမှာနှစ်ပေါင်း244နှစ်အတွင်းဒုတိယတက်တန်ရှုံးနေတဲ့ပြင်စမမြောက်တမရဖြစ်လာပါတယ်။ရေကောက်ခံတမရဂျိုးဘိုင်ဒန်ဟာဇန်နဝါရီလ20ရက်နေ့မှာအမေရိကန်ပြည်ထောင်စုရဲ့46ရာမြောက်တမရအဖြစ်ကျန်းသစ္စာကျင်းဆိုမှဖြစ်ပါတယ်။
ရခဲ့တဲ့နိုင်ငံတကာသတင်းတွေကိုအခုလို့တင်ပြခဲ့တာပါဗျာ2021 it's this beautiful 3 2 1 happy new year happy new year look at it go oh my god